အလုံးမဲမြင်္ဂလာပါဗျနေလာဘေးဒီမိုဘိုင်းအပလီကေးရှင်းမှာချိုးဆိုပါတယ်ဒေတာအတွက်နေလာရဲ့မြင်္ဂလာအခါပေးအစီအစဉ်ပဲဖြစ်ပါတယ်ခေါင်းရအသားများအလုံးစိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းတွေရှိကြပါသည်ဒေတာကိုလည်းမြင်္ဂလာတရားအောင်နဲ့အကြီးကျင့်ကြံနေထိုင်နိုင်ပါလို့စွမကောတောင်းအပ်ပါတယ် ဒီန <lad> ေ Lust ့မ get. ှ are are ာခ <h CR 2> ొနဲ <ab> ့အသားွေးများအားလုံးအတွက်မင်္ဂလာခါပိတဲ့ကိစ္စမျိုးတွေဆောင်ရွှောင်ရကိစ္စတွေအကျိုးပေးမဲ့အဝိစာသုံးဆောင်အောင်ရောင်းနေလက်တီနံပါတ်တွေအညတ်အစိုးတွေပြေပြောက်စေမဲ့ယရေရာစီနေစားတဲ့ပြီအကြောင်းအရဆုံလင်းကိုပြောပြပေးတော့မှာဖြစ်ပါတယ်ဒီနေ့အားမြမတက်ခဲ့1382ခုနေုံလာစု6ရက်ကြာတာပြည်နေဖြစ်တယ်ခရစ်နှစ်2020ခုနေဇွန်လ17ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်၄နာရီ38မိနစ်မှာအောင်းတက်ပါတယ်မနက်၅နာရီ26မိနစ်မှာနေထွက်ပြီးတော့ညနေ့6နာရီ44မိနစ်မှာနေဝင်ပါတယ်ဗျာ မြောက်ရက်ကတော့ဆောင်းရမ်းမဲ့လက်နေရဖြစ်ပြီးတော့တောင်ရက်ကတော့ရှောင်းကျင်းရမ်းမဲ့နဲ့ရပါမဖြစ်မနေခီးဒီတော့ရမယ်ဆိုတော့အရှိတောင်ရက်ကိုရှောင်းပြီးတော့ပါလက်သမားမြေခန်ရတော့ဂလုံးမြေခန်နဲ့နေရဖြစ်တာကြောင့်ယာယီဆောက်အုံတွေယာယီဆိုင်တွေယာယီမတ်တပ်ထိုးတာတွေယာယီတဲယာယီပြေနောင်အိမ်ဆောက်တာမျိုးတွေเนาะစသည်ဖြင့်ဆောင်းရွက်လို့ကောင်းတယ်တိတိမြေခန်ရတော့ဗိုလ်တပူးမြေခန်နဲ့နေရပါပဲ ဒါပေမဲ့ခိုင်မာတဲ့ရရှိတီတန်းနဲ့အုန်းရတိုက်တာအဆောက်အဦဆောက်လို့မယ်တိုက်ထူမယ်ဆိုတော့နေနေလေးချိန်တဲ့မှာလေဘာလို့လဲမဟာရက်ချန်းဒီနေ့ကဝါရမေတုကြီးကြားရောက်နေလို့ရရဆာနယ်တိုက်ဆိုင်နေတာဖြစ်တဲ့အတွက်အချိန်အခါတွေကိုတော့ကိုယ့်ရဲ့နှိမ့်နံလိုက်တေးချာချာရွေးတင်ပါတယ်ဒီနေ့အားတိထရတော့လာဆုံးတိထ6လုံးဖြစ်ပြီးတော့ပျော်ရွှင်ခြင်းဂျီနူးခြင်းတွေကိုပေးတယ်နန္နာတိထကြောက်နေတဲ့အနေရပါ ပရိဘခါရီဖြစ်နေညညအောင်ဆောင်ရနိုင်မဲ့အကြီးအကျယ်ရောဝန်ထွက်သွားလာပြောဆိုလို့ကောင်းတဲ့ရဖြစ်တဲ့ဒီနေ့မှာစံတာတာအလှပြုပြနေတာအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းက ngành တွေလုတ်က ाइन တာမျိုးတွေအထူးဆောင်ရလို့ကောင်းတယ်စကူဒါမှာလက်တွေ့အကောင့်တွေဖွင့်နိုင်ပါလိမ့်မယ်။မြေတန်တာမျိုးတွေလည်းအူစားပေးဆောင်ရနိုင်တဲ့အချစ်အစ်မတားိတ်ကံကောင်းပါတဲ့ချစ်စကားပြောဆိုတာမျိုးတွေအထူးပဲပြုလို့တင်တဲ့နေရပါ။အဝေးထဲရောင်းဝယ်တာကွန်ပျူစီဒိုလောင်တာဥယင်ချန်လုပ်ငန်းတွေလည်း အစံပြည်ပြည်ချောချောမွမွဖြစ်လွယ်ပါတယ်မိမိစိုက်ပျိုးထားတဲ့အသေးနံ့တွေကိုဒီနေ့မှာခူးဆွလို့ကောင်းပါတယ်စိုက်ပျိုးရေးလုပ်ငန်း၊စေဝါဖို့ဆက်တဲ့လုပ်ငန်းအထူးတိုးတက်နိုင်ပါတယ်တောက်ကြသူဆိုးမှုနေရည်ဖြစ်တာကြောင့်ခန်းဝင်ပစ္စည်းတွေပြိဝေါ်ကားတွေအိမ်တွင်းအလှဆင်တဲ့ပစ္စည်းတွေဝယ်ယူတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်မိသားစုအပျော်ခရီးသွားတာမျိုးတွေမိဆွေတွေနဲ့အပန်းဖြေခရီးထွက်တာမျိုးတွေစတဲ့ပြည်ဒီလိုမျိုးကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတယ်ပျော်ဝဲစားထွက်တာပေါ့ဗျာ မ ాయ တဲ့ကြားကြောင်တွေရဲ့နေရဖြစ်တာကြောင့်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေတော့မလုပ်တင်ဘူးဒီနေ့မှာခྱི་ကိစ္စတွေဆိုရင်လေခྱི་ဝေးတို့နော်ဟိုနေဇက်တို့အဲ့လိုဟာတွေသွားဖို့ဆိုရင်လည်းရှောင်းတင်တယ်ဗျအထူးသဖြင့်ရေလန်းခྱི་တို့ဒါမသွားဘူးတဲ့ခྱི་ပေါ့နော်ဒီလူတွေရှောင်းမို့ဗျမင်္ဂလာကိစ္စများလည်းအလုံးစုံရှောင်းနေခြင်းနဲ့လက်ထပ်ထင်းများတာဆေးစက်တာမင်္ဂလာသားပြောတာရုံးတက်လက်မှတ်ထိုးတာမျိုးတွေရှောင်းတင်ပါလေဘာလို့လဲဆိုတော့ဝါရမိတ်တို့ကြီးကြားရောက်နေတဲ့နေရဖြစ်တဲ့ဒါကြောင့်ဝါရမိတ်တို့ကြီးကြာနေတဲ့နေ့မှာလက်ထပ်ထင်းများတာဈေးစက်တာတွေရုံးတက်လက်မှတ်ထိုးတာတွေရှောင်းတင်ပါလေ သာတဲ့ပြေကြီးကြဲတဲ့မင်္ဂလာအခမ်းအနားရဲ့ကျင်းပတာမျိုးတွေကမလို့တဲ့လို့ပါနော်ရရတာဖြစ်လို့ကျွန်တော်တို့ကောင်းမွန်မယ်အဲ့လိုမကောင်းတဲ့မဟာရက်ကျန်းတို့ဝါရမစ်တူကြီးကြာနေတာဖြစ်တဲ့တဲ့တတ်နိုင်သမ ्या မင်္ဂလာကိစ္စရှောင်လိုက်တာတော့ပို့ပြီးတော့အသင့်တော်ပါတယ်ဒီနေ့အတွက်ညဏ်နဲ့မကောင်းတဲ့ရာဟုကာလာအမှောင်ချိန်ကြီးကတော့မွန်းလွဲတနားရင်44မိနစ်ကနေညနေ3နာရင်22မိနစ်အတွင်းကညဏ်ဖြည့်တဲ့ချိန်ကလာပါတို့ချိန်ကောင်းလို့မင်္ဂလာအခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေယူပြုလုပ်တာမျိုးတွေအထူးပဲရှောင်သင့်တယ်ဒီနေ့မှာကန်ကြမားအထောက်ပံ့ကိုရရှိနေတဲ့နေသားသမီးတွေကတော့ တနင်္လာဘုဒ္ဓဘူးရ ahu စနေသားမီးတွေပဲဖြစ်ပါတယ်ဒီနေ့သားတွေကတော့ကံကောင်းနေတဲ့နေ့သားတွေပါဒီနေ့မှာကံအားနဲ့ချက်ရှိတဲ့နေ့သားသမီးကတနင်္ခွတွေသားမိပြဒါကြောင့်တနင်္ခွတွေသားမိတွေကဒီနေ့မှာမိမိတို့လိုချင်တဲ့ပညာတွေတို့ ငွေကုန်ကြေးကျရလွန်များတတ်တဲ့ကံအောင်စုံများပြီးကံတည်နေတဲ့နေသားသမီးတွေကတော့အင်အားကြာတာပဲတောက်ကြတာသမီးတွေပဲဖြစ်ပါတယ်။ဒီနေ့မှဖြူရောင်အဝါရောင်များများပါတဲ့အဝယ်စားသုံးဆောင်တွေကိုအထူးလေးထားဝယ်စင်သုံးဆွဲခြင်းပြေကံကြမ္မာရဲ့များတာပေးခြင်းကိုရရှိပါလိမ့်မယ်။ဒီနေ့မှခေါနဲ့သားသမီးများအားလုံးအတွက် lucky number က9ခနံ3ခနံပဲဖြစ်ပါတယ်။အညံ့အစိုးတွေပြေပြောက်စေပြီးကောင်းချိုးတွေကြီးကြိုင်စေမယ့်ယရေရာကတော့ပေါင်မှုနှုတ်ဆန်းဖျားကတ်လုပ်ပြီးလိုရာစုတောင်းပါ။လောက်ဆောင်တော့တွေးဆစဉ်အတိုင်းမျိုးယုံကြည်ပါရဲခေါနဲ့သားပေးပေါင်းတော့လုံရင်ဆန္နာတွေ ပြေသာကြီးကနေသားပေးရင်ဝယ်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကို GG လို့ပေးပို့ပြီးတော့ရယူနိုင်ပါတယ်။ application ကို download လုပ်လို့ခြင်းနဲ့တော့ Google Play Store ကနေပြီးတော့ install ပြုတ်နိုင်มาတယ်ချင်း။နေသားကိုအသိနေကြရတဲ့ပြည်သက်တူးချင်းစီကိုကျေးဇူးတူပေးနိုင်ရှိပါတယ်ချင်း။